ဒီခီးစဉ်ကတကယ်တော့3နာရီပဲကြာမြင့်ရမှာပါဒါပေမဲ့အဲ့ဒီလေယာဉ်ဟာကောင်းကင်ယံမှာ9နှစ်တိုင်ပြန်တန်းနေခဲ့တာဗျဘာတွေဖြစ်ပျက်နေလဲဆိုတာကိုခီးသည်တွေရောလေယာဉ်အဖွဲ့သားတွေပါလုံးဝမသိခဲ့ကြဘူးလေယာဉ်မှုကဆင်းသက်ခွင့်တောင်းတဲ့အခါမှာတော့လေကြောင်းထိန်းသိမ်းရေးမျှော်စင်ကလူတူဝေးတဲ့ကွင်းပြင်အလွတ်တစ်ခုမှာပဲဆင်းသက်ဖို့ပြောခဲ့တယ်လေယာဉ်လဲဆင်းသက်လိုက်ရောပတ်လည်မှာလုံခြုံရေးတွေကြီးပဲဝိုင်းထားတော့တာသူတို့ကိုလာကြိုမဲ့ဆွေမျိုးတယောက်မှမရှိတဲ့အတွက်ခီးသည်တွေကစိုးရိမ်လာကြတာပေါ့လေယာဉ်မှုကလုံခြုံရေးအရာရှိတွေနဲ့စကားပြောပြီးတဲ့နောက်လူတိုင်းကိုကြည့်ပြီးပြောလိုက်တာကတော့ဒီလေယာဉ်ဟာ2010ခုနှစ်မေလ9ရက်နေ့မှာစတင်ခဲ့တာပါဒါပေမဲ့ဒီနေ့ကတော့2015ခုနှစ်ဇူလိုင်လ15ရက်နေ့ဖြစ်နေပါပြီတဲ့ဒါကိုကြားလိုက်ရတော့လူတိုင်းအကြီးအကျယ်တုန်လှုပ်သွားကြတာပေါ့သူတို့ရဲ့မိသားစုဝင်တွေကသူတို့ကိုပျောက်ဆုံးသွားပြီလို့ယူဆပြီးအသက်မရှိတော့ဘူးလို့ထင်နေကြပြီဖြစ်ကြောင်းအသိပေးခံခဲ့ရတယ်လုံခြုံရေးအဖွဲ့ကလေယာဉ်နဲ့ခီးသည်အားလုံးကိုစစ်ဆေးမေးမြန်းတော့လဲလူတိုင်းကဒီခီးစဉ်တစ်ခုလုံးဟာသူတို့အတွက်တော့ပုံမှန်တိုင်းပဲလို့ပြောကြတယ်ခဏလေးတွင်းမှာပဲမီးတွေရုတ်တရက်ပြတ်သွားပြီးလေယာဉ်ကအနှဲငယ်လှုပ်ခါသွားတာပဲရှိခဲ့တာစက္ကန့်ပိုင်းအတွင်းမှာပဲအရာအားလုံးကပုံမှန်တိုင်းပြန်ဖြစ်သွားခဲ့တာပါစုံစမ်းစစ်ဆေးရေးအဖွဲ့ကလေယာဉ်ကို2ရက်တိုင်တေချာစစ်ဆေးခဲ့တယ်အဲ့ဒီနောက်မှာတော့သူတို့ရဲ့မိသားစုဝင်တွေကိုအကြောင်းကြားပေးခဲ့ပြီးချစ်ခင်ရသူတွေကလာကြိုခဲ့ကြတာပေါ့စုံစမ်းစစ်ဆေးရေးအဖွဲ့ကတော့လေယာဉ်ကိုဆက်လက်စစ်ဆေးနေတော့မှာပဲဒီလေယာဉ်က9နှစ်တိုင်ဘလို့ပြန်တန်းနေခဲ့လဲဆိုတာသူတို့သိချင်နေကြတာရက်အနှဲငယ်ကြားတဲ့အခါမှာတော့ခီးတဲ့ချိုးရဲ့စိတ်ထဲမှာထူးဆန်းတဲ့အတန်တစ်ခုစကြားလာရတယ်အဲ့ဒီအတန်ကလေယာဉ်စီကိုတွားကြည့်ပါဆိုပြီးထက်ခါတလဲလဲပြောနေတာဗျခီးတဲ့အချို့လေယာဉ်ကိုတွားစစ်ဆေးတဲ့အချိန်မှာပဲအဲ့ဒီလေယာဉ်ကရုတ်တရက်ပောက်ကွဲပြီးပျောက်ကွယ်သွားခဲ့တယ်တာဝန်ရှိသူတွေကအဲ့ဒီအကြောင်းကိုမေးမြန်းတဲ့အခါလူတိုင်းကကျွန်တော်တို့လေယာဉ်ကိုတွားကြည့်ုံတင်ပါလို့ပဲပြောကြတယ်လုံခြုံရေးကင်မရာတွေကိုပြန်စစ်ကြည့်တော့လဲလေယာဉ်ကိုထိတွေ့ကင်တွယ်တဲ့သူတယောက်မှမတွေ့ရဘူးရက်အနှဲငယ်ကြာမှာတော့ခီးတဲ့တွေကကောင်းမလေးတယောက်ဟာသူ့အိမ်မှာပဲအသက်သေဆုံးလျက်တွေ့ရှိခဲ့ရတယ်သူမဟာမကြသေးခင်ကမှလူမှုကွန်ရက်ပေါ်မှာအမှန်တရားအားလုံးကိုသူသိထားတယ်လို့ထက်ခါတလဲလဲရေးသားခဲ့တဲ့သူပဲဖြစ်ပါတယ်ဗျ